မခွေးတန်းဒေသကြီးပခုတ်ကူခရိုင်ပေါင်းမြို့နယ်ပြန်ကြားရေးနယ်ပြည်ဆက်ဆံရေးဦးစီးဌာနရုံးရှိလူမှုအခြေပြုဗဟိုဌာနကွန်မြူနတီစင်တာခန့်မှန်၌မိဘအန်တရာယ်ကာကွယ်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုယနေ့နေ့စနေနေ့အချိန်ကအကျင်းပပြုလုပ်ခဲ့ပါတယ်အဆိုပါအသိပညာပေးဆွေးနွေးပွဲတွင်ပေါင်းမြို့နယ်ပြန်ကြားရေးနယ်ပြည်ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါက်တာမာမျိုးန
Mimi and ye, Jotin Pinsen Yamia, Shall Shanty the Echemia, Milan Nizene, Lina Yami Echemia, Milan Nizene, Shall Shanty the Echemia, Minya Bibaga, Puloya Echemia, Milamu, Pipwati Bonsane, Minya Taya Nilamiago, a tipinabe, Sunni Tajang, Tishia Varishin. Okay, but my. Maybe a dress, shall shall tell the Echemiao, Yopia, my lady. Abu can come up away at Toma Puya, Li Payang Hai, Nikwa to go, Aya, Chenang, Nayan Sati, Milo Lady Miam Yani, Nikaswa Matunya, Nga, Nilaki, Abu Chain Yenta Chain, Last Day Pong Chain, Tessie Chain, Pelay Chain Matuya, Sally Chetty Way, Chipari Mali. Okay, Mai, Milo Nizema, Lina Yam at Chenya with Yopia Biba Mai, Hoka Mali, Milo Yama, Lina Yam at Chakaro. ဟာချက်ရှိပါတယ်ညီမလေးတိအလွင်အမင်းစောင့်ရင်ထိုင်လာမှုဖြစ်ပါမယ်တတိရှိပါတည်ငြိမ်မှုရှိပါနေမိပြင်သားတော်မိသက်ပစ္စည်းများဖြင့်မိငြိမ်သက်ပါတစ်ချိန်တည်းတွင်ပတ်ဝန်းကျင်ကိုအကူအညီတောင်းပါမိသက်ကိုအကြောင်းကြားပါတို့မိကိုများပြည့်နေသည့်အခန်းအတွင်းမှာလွင်မြောက်ရာသို့ထွက်ရန်အတွင်းကြံပြင်ပေါ်ထွားသွားပြီးထွက်သွားပါကြံပြင်ပေါ်ထွားသွားခြင်းဖြင့် ออกซิเจนเป็ดละเจนกากวยနိုင်ပြီးရှင်ရင်ကွင်းကိုမြင်နိုင်တာခက်ပေါက်ရှိရာကိုလည်းမြင်နိုင်တော့ကြောင့်ဖြစ်သည်လေညနာအားမိလောင်ခြင်းမှကာကွယ်ရန်နှင့်မိကိုများမရှူမိစေရန်နှင့်ယေရှုဝိအတော်မဟုတ်လက်နှစ်ဖက်ဖြင့်ညနာကိုကာကွယ်ဖို့အုပ်ထားပါငါမိတဲ့ရင်များအမြန်ရောက်ရှိစေရေးကူညီဆောင်ရွက်ပါစတဲ့အချက်တွေပဲဖြစ်ပါတယ်ညီမလေးရဲ့ဟုတ်ကဲ့ပါအမကြီး ဒီတဲ့ရင်ကိုပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှရုပ်တံကြမ်းကျင်သောဒေါ်အိနန္ဒအောင်ကပြဖို့ထားတာဖြစ်ပါလေရှင်